ကျင်းပခဲ့ရပါတယ်။ဒီမှာသူတင်ဆက်ထားပါတယ်ရှင်။ Chin National Day is a celebration of freedom, liberty, and equality, something that the people of Burma are still fighting today. ဟုတ်ကဲ့ပါ။ Washington DC area မှာကျင်းပတဲ့ချင်းမျိုးသားနေ84နှစ်မြောက်ကိုအမေရိကန်နိုင်ငံရဲ့ COVID ကပ်ဘေးအခြေအနေကြောင့်ကြီးကြီးကျယ်ကျယ်မလုတ်တိုင်ခဲ့ပေမဲ့ဖိတ်ကြားထားတဲ့ဘာသာရေးခေါင်းဆောင်တွေနဲ့တိုင်းရင်းသားခေါင်းဆောင်တွေကတော့အားလုံးစုံစုံညီညီတက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်ကျွန်တော်တို့ဒီနေ့ကြာရလာကြတဲ့ဧည့်သည်တော်များကိုလည်းကျွန်တော်ကျေးဇူးတင်ရှိပါတယ်ကျွန်တော်ဒီနေ့ကအကြီးကျယ်မှုကြီးကျယ်စွာကျွန်တော်ခန္ဓာစွာကျွန်တော်မကျင်းပနိုင်ပေမဲ့ကျွန်တော်တို့လူမျိုးစုအတီးတီးရကုစလဲတွေပြီးဘာသာရေးခေါင်းဆောင်တချို့ကျွန်တော်ဖိတ်ထားတယ်အားလုံးလာရောက်ကြတဲ့သူတို့ကြောင့်ဒီတိုင်းမှာကျေးဇူးတင်ပါတယ်တန်ရှင်မြင့်မြတ်ဆုံးလင်းတော်မူသောသာဝရမစောဗျာကိုယ်တော်အထူးမြတ်ချီးမွမ်းပါရစေ And this Baltimore DC area all of us this is a proud blessed day for us as first you from the bigger picture we look ဒီပွဲမှာ NUG အမျိုးသားညီညွတ်ရေးအစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဌာနဝန်ကြီးဒေါက်တာဆဆာကလည်းမိန့်ခွန်းပြောကြားခဲ့တာပါချစ်ခင်လေးစားပါတော့ဘီဒလူထုအပေါင်းနဲ့အထူးတစ်ဖြစ် Greater Worcester DC United States of America မနေထိုင်ကြတော့ကျော်တော့ဘီဒလူထုအပေါင်းတို့ခင်ဗျာဒီနေ့80လိတ်ကြေမြောက်တော့ချင်းအမျိုးသားနေကို Washington Community တွေကနေပြီးတော့ဦးစီးဆောင်ပြီးကြီးပါတဲ့နေရာမှာကျွန်တော်ကလည်းမိခွန်းပြောခွေပေးတဲ့အတွက်အထူးပဲကျေးဇူးတင်ကြောင်းပထမဦးစွာပြောလိုပါတယ် Hello this is Tyson Chen ကျွန်တော်ဒီနေ့မှာချင်းမျိုးသားနေမှာပါဝင်ပြောပြခွင့်ရတာ Yes from Chen အရင်ကျေးဇူးတင်ပါတယ်အခုလိုခက်ခဲရာသီမှာနားထောင်တဲ့သူတွေကြည့်ရှုနေတဲ့သူတွေကို guys from ချင်းအနေပြီးတော့ပျော်ရွှင်မှုလေးတွေကျွန်တော်ပေးချင်ပါတယ်ဆိုတော့ကျွန်တော်ဒီဆုံးမဲ့အချင်းလေးကိုနားဆင်ခံစားပေးကြပါဦးခင်ဗျာတထောင်950ခုနှစ်အော်တိုဘာလ9ရက်နေ့ကျင်းပတဲ့ချင်းရီးယားကောင်စီစည်းဝေးကနေချင်းမျိုးသားနေ့ကိုဖေဖော်ဝါရီလ20ရက်နေ့အဖြစ်သတ်မှတ်ခဲ့ရာကချင်းမျိုးသားနေ့ပေါ်ပေါက်လာခဲ့ရတာပါပထမဦးဆုံးအကြိမ်ချင်းမျိုးသားနေ့ကိုတော့1950ခုနှစ်ဖေဖော်ဝါရီလ20ရက်နေ့ကမင်းတပ်မြို့မှာကျင်းပပြုလုပ်ခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူပါစ